ဗိုလ်တော်နဲ့မြေရူးမင်းသားတို့ရဲ့ပဲထွက်လာတဲ့အကြောင်းလောင်မင်းတရားကြီးနှဲဝဆံပြီးစားအချိန်ယူရီးယားကနေစစ်ဆုပ်ခွာလာတဲ့မင်းကောင်နော်ထာပွဲခံမိုးဆိုးချုံဗိုလ်တော်ဟာနေပြည်တော်ကိုပြန်မဝင်မဲတောင်ငူမြို့ကိုဆက်လက်ချီတက်သွားပါတယ်။လောင်ဖျားရဲ့ညီဖြစ်တဲ့တောင်ငူမင်းသတို့တင်ခတ်သူကလည်းဗိုလ်တော်ကိုဝမ်းပန်းတသာကြိုဆိုတဲ့အပြင်တရားပွဲနဲ့လည်းကြုံကြိုက်နေလို့တရားနာဖို့ပါဖိတ်ခေါ်လိုက်ပါတယ်။ဗိုလ်တော်ကလည်းခီးရောက်မဆိုင်တရားဝင်နာဖို့လုပ်ပါတယ်စိတ်ကသာတရားနာဖို့လုပ်ပေမဲ့ဘိုးတွန်းလက်ထဲမှာတော့ဓာကမချကင်မဲတိုင်းကင်ထားတာကိုတွေ့တဲ့သတို့တင်ခတ်သူဟာအခုလိုပြောလိုက်ပါတယ်ငတွန်တို့များတရားနာတာတော့ဓာကြီးတစ်ချက်ချက်နဲ့ကွယ်တရားနဲ့ဓာနဲ့မသိတော့ပါဘူးဓာအသာချပြီးတရားကိုဆက်အေးလက်အေးနာစမ်းပါလားကျွန်တော်မှမင်းမှုထံတဦးသာဖြစ်ပါတယ်နေပြီးတော့ပြန်ရောက်လို့တောင်းဝင်မပြီးဆုံးငယ်အချိန်ကြီးဓာချလို့မဖြစ်နိုင်သေးတာခွင့်လွှတ်တော်မူပါဓာကံမီတရားနာနေတဲ့ဘိုးတော်ကိုကြည်ပြီးတရားဟောနေတဲ့ဘုံကြီးလဲအိမ်ွေပြက်နေပါတယ်တရားကအဆုံးသက်ချိန်တိုင်နေပေမဲ့လဲတဝဲလဲလဲဆက်ဟောနေတဲ့အပြင်အောက်ကတရားနာနေတဲ့သတို့သင်ခန်သူကလဲမျက်စိမျက်နှာပြက်လို့ဘိုးတော်ကိုတစ်ချက်လှမ်းကြည့်လိုက်အိမ်အတွင်းမှာကလကနောက်ကိုလှမ်းကြည့်လိုက်နဲ့အမူရမမှန်တာကိုသတိထားမိပါတယ်အခြေအနေကိုရိပ်ဆားမိလာတဲ့ဘိုးတော်ဟာကလကနောက်ကိုလှမ်းခဲ့တော့မတင်ငါစရာလူရိတ်လူယုံများတွေ့ပါတယ်အဲ့ဒီကလကနောက်မှာသတို့တင်ခတ်သူရဲ့တပည့်တွေကလက်ယုံကြီးထမြက်လွန်းတဲ့ဘိုးတော်ကိုဖမဖမ်းရတာကြောင့်မင်းရင်ထွက်ငါရင်ထွက်ငင်းခုံရင်ယုံရင်ဆန်ခတ်ဖြစ်နေကြတာပါတကယ်တော့သတို့တင်ခတ်သူရဲ့ဒီကြံစီဟာနန်းတက်ခါစနောင်တော်ကြီးမင်းရဲ့အထူးလိုအပ်မင်းကိုအခေါင်ထည်ဖော်ဖို့စောင့်ရနေခြင်းပဲဖြစ်ပါတယ်ဘရင်ကြီးတော်ဖြစ်တဲ့မြေရူးမင်းသားဟာယူရီးယားကနေစစ်ဆုပ်ခွာလာတဲ့ဘိုးတွန်းဟာပုံကံမဲ့သဘောရှိကြောင်းဘလို့ပဲသွေးထိုးစကားတွေရှောက်တင်ပေမဲ့နောင်တော်ကြီးမင်းလက်မခံပဲခမဲတော်လောင်းမင်းတရားရဲ့တိုင်းပြည်ထောင်ပတ်သူရဲကောင်းတို့ဖြစ်တဲ့ဘိုးတွန်းရဲ့မကြေလည်မှုတွေကိုစစ်ဆက်ဆွေးနွေးဖို့သာအားထုတ်ပါတယ်ဒါကြောင့်မဲနောင်တော်ကြီးမင်းဟာဘာရီးတော်တော်ဆက်တဲ့တောင်ငူစားကိုဘိုးတွန်းရောက်လာရင်သူ့စီခေါ်ဆောင်လာရမယ်လို့လှုပ်ဝက်အမိန့်တော်ပေးတဲ့အတွက်အခုလိုတရားပွဲအထုကိုဖန်တီးပြီးဘိုးတွန်းကိုအရှင်ဖမ်းဖို့ကြံစီနေတာပဲဖြစ်ပါတယ်အရှင်ဖေဟာတပည့်တော်မှာခရီးမတ်တက်ကြီးမှုတရားဆုံးအောင်မနာနိုင်တာခွင့်လွှတ်တော်မူပါအဲ့လိုခက်ပြက်ပြက်ရှောက်တင်လိုက်တာနဲ့အတူဘိုးတွန်းဟာချက်ချင်းပဲ ground ကြိုက်ပြီးဓားကင်လေးရဲ့အိမ်တော်ဘော်ကနေစီးတော်စင်ဘော်ခုန်တက်သွားပါတယ်စင်ဘော်ရောက်တဲ့အခါအိမ်ဝင်းထဲကချက်ချင်းမထွက်သေးပဲတောင်ဝေါ်တိုက်ကိုသွားပြီးမှအရှိန်နဲ့ပြန်လှည့်ထွက်ပါတယ်လမ်းမှာတွေ့တဲ့ဆက်ခွက်တိုင်းကိုလည်းလှန်နဲ့ပြစ်ထိုးသွားတာစက်ခွက်ကိုထုတ်ချင်းပေါက်ဆွဲပါတယ်တရားထိုင်နေရကနေစက္ကန့်မိုင်းလေးမှာပဲစင်ပေါ်ရောက်ပြီးခြံဝင်းနဲ့လွတ်ထွက်သွားတဲ့ဘိုးတွန်းရဲ့လှင်မြန်ဖြက်လက်မှုကိုသတို့တင်ခတ်သူအပါဝင်အားလုံးကအံဩသင့်လျက်ဗစက်အဟောင်းသားကြံခဲ့ကြပါတယ်ဘိုးတွန်းမှာအရှင်သခင်လောင်းမတရားကြီးမရှိတော့ခြင်းသူသားတော်များကသူ့ပေါ်အထင်မြင်လွဲလာတာကြောင့်ပုံကံခြားနာလူစိတ်အရင်းငယ်မရှိပေမဲ့လည်းပေါင်ဝင်ခြင်းအခြေအနေများကပုံကံမှုမဖြစ်ဖြစ်အောင်တွန်းပို့ခြင်းကိုခံရပါတယ်ယူရီးယားကနေအတူတကွာစစ်ဆုပ်လာကြတဲ့ဘရင်ညီတော်မြေရူးမင်းသားနဲ့မတင်မတင်ဖြစ်ပြီးအလောင်းမင်းတရားကြီးကိုတော်တိုင်ချင်းမြင့်ပေးသနာခဲ့တဲ့ရိန်ရွယ်ပါဓာဝူမင်းကောင်နော်ဓာပွဲခံမုတ်ဆိုးကြုံဘိုးတွန်ထံကနေပြန်သိမ်းလိုက်ပါတယ်အဲဒီကစလို့တီတီတာတာကွက်ထွက်လာတဲ့အကြောင်းဟာနောက်ပိုင်းမှာစိတ်မကောင်းပွေရဖြစ်ရတွေကိုတတိကြီးဖြစ်ပေါ်လာစေခဲ့ပါတယ်ကျွန်တော်ပေါ့လောက်ရေးသားဖကြတင်ပြအပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်သမိုင်းတွေကဇက်ကွက်များကိုအလင်းတင့်တယ်လို့တင်ဆက်သွားမှာဖြစ်တာမို့သိချင်းနားထောင်ချင်ကြတဲ့သူများကျွန်တော်အကောင့်ကို follow လုပ်ပြီးစောင့်မျှော်အားပေးနိုင်ပါတယ်